ချိန်မအားလတ်မှုကြောင့်လူငယ်တွေအနေနဲ့ကျန်းမာရေးနဲ့ပတ်သက်တဲ့လေ့ကျင့်ခန်းတွေကိုအားကစားခန်းမတွေမှာပုံမပြုတ်လောက်လာကြပါတယ်။ဒီကြောင့်နဲ့ပတ်သက်ပြီးတော့ MCN သတင်းနောက်တန်းထီအောင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ညီမကြီးလို့လုပ်ခဲ့တာ10နှစ်လောက်ရှိပြီ။ဒီ10နှစ်လောက်တွင်မှာပထမဆုံးလှုပ်ရှားလုပ်တဲ့အချိန်မှာဆိုချင်ရဒီနေ့မှာ15ရောက်လာရင်လူကအများဆုံးလာတာချင်းခုဆိုလို့ရှင်ဒီနေ့မှာညီမတို့ချင်းကလာကစားတဲ့ဝေးရအယောက်80 80လောက်ဒီရှိလာတယ်အများကြီးတိုးတက်လာတယ်ပေါ့နော်။ကျန်းမာရေးအတွက်လည်းအရန်ကောင်းပါတယ်။အရင်တော့ဆိုရင်ချင်းကစားလာရှက်စရာလို့ထင်နေကြတယ်ဒီတော့ဆိုရင်တော့ကျွန်တော်တို့မြန်မာနိုင်ငံမှာဒီလိုမျိုးကျန်းမာရေးကိုဦးစားပေးလာတယ်နောက်ပြီးတော့ယောက်ျားလေးတွေအတွက်ဖြစ်ဖြစ်မိန်းကလေးတွေဖြစ်ဖြစ်လူချင်းလူငယ်တွေဖြစ်ဖြစ်ခန္ဓာကိုယ်အတွက်လူချင်းဆော့ပြီးတော့ကျန်းမာရေးအတွက်တို့ဘော်ဒီအတွက်တို့အလှပအောင်လို့ထိန်းလာကြတာအတိတ်မရှိဘူးပြတခြားနိုင်ငံတွေမှာတော့ကိုရီးယားရှိပါတယ်ဒါပေမဲ့အခုနောက်ပိုင်းမြန်မာပြည်မှာဒီလိုမျိုးတွေခင်ပြီးတဲ့ fitness center တွေရှိလာတယ်ဒါပြင်အားလုံးကလည်းအဲကျမရေးရအောင်အလှပရေးရအောင်အားလုံးကလည်လာကြတယ်လိုက်စားလာကြတယ်အပေါ်မှာဝမ်းတာပါတယ်လူကြီးတွေမှမဟုတ်ဘူးလူငယ်တွေအနေနဲ့လည်းကျမရေးကို view site တင်တယ်အလေးထားတင်တယ်ပေါ့နောက်တစ်ချက်ကတော့ကျွန်တော်တို့လူငယ်တွေအနေနဲ့ body လှအောင်ပေါ့ trainer ပေါ့ဗျအဲအဓိကတော့အဲ့နှစ်ချက်ပါပဲဒီကကျမရေးအတွက်ရယ် body လှအောင်အတွက်ရယ်ပေါ့ဗျကစားတဲ့ပုံမှာကြတော့ trainer မရှိဘူး။ဒီကျင်ကမ်းမှာပြေးတယ်ဆိုလဲဝိတ်ကြယုံလောက်ပဲပေါ့။ညီမတို့ဒီကကျင်ရဲ့သဘောတရားကြတော့ body beauty အတွက်ပါပါပါမယ်။ခန္ဓာကိုယ်ချိုးစားမယ်။ကလေးယောက်ျားလေးကိုမှယောက်ျားလေးတယောက်ဆိုလဲပဲချက်ရှိရမယ်။လက်မောင်းရှိရမယ်။ဝင်းအောက်ပိုင်းပေါ့နော်။အပေါင်းလေးချီသလုံး။အဲ့ဒီကပြည့်တင်းမှုတွေကြတော့ကျင်နေမှာကစားပေးမှာပဲပို့ပြီးတော့ထိရောက်မှုရှိရဲ့ရှင်။အပြင်မှာကြတော့ trainer တယောက်မရှိတဲ့အတွက်ကစားရတဲ့ပုံမှာသူတို့ရဲ့ကစားနည်းကမှားလားမှန်လားဆိုတာမသိဘူး။ဒီကျင်မှာကစားတဲ့အခါကျတော့ကစားနည်းရဲ့နည်းစနစ်ပိုင်းပေါ့ဆရာမတွေရဲ့ကျွမ်းကျင်မှုဆရာဆရာမတွေအကုန်လုံးအစအဆုံးသင်ပေးတယ်။အဲ့တော့ကိုလိုချင်တဲ့ body ဆွဲချားလည်းပို့ပြီးတော့လှပလာ။အဲ့အတွက်ဒီမှာကစားလာတဲ့အခါကျင်မှာခုနောက်ပိုင်းကကစားလာပို့ပြီးများလာတယ်ရှင်။အဲ့ဒီမှာကစားတာတော့ရှိပေါ့။နည်းနည်းကြော်ကြော်တော့ရှိပေါ့။ဟုတ်။အော်တကယ်ချက်တရားလာဒီမှာကစားနေတော့လေ။သူကခေါ်လို့ပေါ့။အော်ပဒနာပွဲတော့လာတာဖြစ်တယ်ဒီမှာ။ဒီမှာကျွန်တော်ဆက်ပြီးစုံတယ်။ပြည်ရဖြစ်ဖြစ်စီရစုံတယ်။အဲချင်းခရီးရဲ့ဆရာရဲ့ရှိတယ်။ပရိုဖက်ရှင်နယ်ဆရာရဲ့ရှိရပါတော့။အဲဒီမှာကျွန်တော်ကဟိုပုံမှန်လူကြည့်ခံတဲ့ဆက်စပ်ဆက်စပ်တော့ပဲရှိရပါတော့။အဲ့လို။အော်ကိုရတယ်။ကျမရဲ့ပြည်ရခန္ဓာကိုယ်ကိုစောစောနေပြည်ရကိုကိုရတယ်။ပုံမှန်ကြောကားခြင်းနေဆိုလို့ရှိရင်ကျမကြီးအတွက်ပိုကောင်းတယ်နှလုံးအားအဆုတ်အားကောင်းတယ်လေးဘက်နာသမားတွေအဆင်ပြေအောင်ရမ်းနိုင်ပြီလဲဆိုလဲအများကြီးတက်တာစီရဲ့ဒီကအီရိုပစ်နဲ့အကားကြတော့လူစိတ်လက်ပျော်ရွှင်မှုကိုလည်းအများကြီးရရှိစေတယ်ဝိတ်အမြန်ကြားခြင်းနဲ့လူတွေအတွက်ဆိုလို့ရှိရင်အီရိုပစ်တို့ဘောလုံးနဲ့မျူစစ်ဖွင့်ပြီးကလာမျိုးလို့ဆိုပြီးတော့ပို့ပြီးတော့တင်တော်တယ်ရှင်တကယ်လို့ဒီချင်းမလာမကစားဖြစ်ဘူး body weight ကြားခြင်းနဲ့ဆိုလို့ရှိရင်တစ်နေ့ကို10မိနစ်လောက်အမြန်တော့ပေါ့ပြေးတဲ့ပုံစံမျိုးခုံပေးတာမျိုးကိုယ့်အိမ်မှာ freedom security တွေမပါဘဲနဲ့ very right တာမျိုးခြေထောက်လေးကျင်ကဒီကတော့သူကဒီမှာကျင်မဆော့ပဲနဲ့ဆိုရင်လမ်းမြမြလျှောက်ပေးတင်တယ်ပြီးတဲ့လေးကျင်ကပေါ့ဒီနေ့ရောအနည်းဆုံး10မိနစ်ကနေနိုင်ဝက်လောက်ထိပြေးပေးတင်တယ်အဲ့ဒီကပြေးခြင်းအပြည့်သူကနှလုံးအားဆုပ်သွားလဲကောင်းတယ် body weight ကြတာကိုလည်းမြန်စေတယ် weight ကြင်တဲ့လူတွေပေါ့နော်ဒီကတော့ weight gain သမားကတော့အလေးလေးနဲ့ပဲပို့ပြီးတော့ဆော့တင်တယ်ရှင်
จะนอนสูรุ่ยประมาณมิสโซเรย์เดียสูรุ่ยจะนอนกลางไก่ดาวรุ่ยอันนี้ไม่เอาดาวรุ่ยอารมณ์ยุ่ยชิบะเนี่ยทำไมลาสโซเรย์เดียวะถ้าเรียนไม่ชิดตัวเนี่ยมีอะไรขนาดเรียนสิ่งเดียวเดียวเท่าเดียวไอ้ตัวจำมือจะซาชิบะมุอาเลกังอาเลถ้าจำมือจะนอนมาไปเอาแต่ซาอีชิดะไอ้ตัวจำมือที่โซเรย์ตัวจำมือเวทารีอาจะพิมพ์ในมือตีมือตามมือตีมือละเนี่ยเจ้าตัวเนี่ยเส้นที่ก่อนเนาะอารมณ์ยุ่ยที่ก่อนจบอยู่ก่อนเนี่ยฉันว่าในเนี่ยตอนนี้จะเราจะพักกูเลี้ยงเราส่งไปสู่เราลงมาไปรูดที่มาเลยเนี่ยจะพักกูเลี้ยงเลี้ยงกูนานๆเราส่งไปสู่เช่นเนาะกูเล่นเราชาอาการมุดเว็บที่ส่งไปรูดที่มาเลยเนี่ยคุณเอาไปมาลุงเอ๋ยไม่เนี่ยเราแค่นาบูชูซาลาบูด้วยลาบีกษัตริย์ใช่ลูจีไม่เนี่ยเราเนี่ยไม่ใช่มาส่วนลุงเอ๋ยก็จะรอคนในเสียยาไงน้องเราใช่ลูจีไม่จะรอต้องเสียยาไงน้องเราไปใช่ดีกว่าลูจีไม่จะรอจะมาด้วยลาบีโซจาราลุงเอ๋ยไม่จะรอบริบูรณ์ด้วยบอกตัวแค่นาบูชูซาลาบูเอจะมาอีกกองเอ๋ยว่าดีกว่าเจงกษัตริย์เราลาบูด้วยจะมาอีกด้วยบูบีกษัตริย์จาราเนี่ยใช่ဒီကလူကျမ်းမာမှာပဲစိတ်လဲချမ်းသာမှာခန္ဓာကိုယ်ကလူကကျမ်းမာရင်မကောင်းဆိုလို့ရှိရင်စိတ်ပင်ပန်းနေမယ်သူရဲ့မျက်နှာပေါ်မှာဘလောက်ပဲအဝိစားတွေဝတ်ထားတာအလှမပြင်းတာကျမ်းမာရေးကောင်းနေတဲ့လူတယောက်ရဲ့ခန္ဓာကိုယ်မှာအဲ့ဒီအရာအများကြီးတွေ့ရတယ်ပေါ့ကျမ်းမာရေးမကောင်းဆိုလို့ရှိရင်သူဘလောက်ပဲသူစိတ်ထဲမှာပျော်နေနေပတ်စံနေဘလောက်ပဲရှိရှိနေရလို့ထိုင်လို့လည်းမကောင်းသွားလာရေးလည်းပဲအရင်အစဉ်ကြီးခက်ခဲဖြစ်လာမယ်ပေါ့ညီမတို့အဓိကအလှပါတဲ့စားလို့ရှိရင်တော့ကျန်းမာရေးကိုပို့ပြီးတော့အားပေးခြင်းနဲ့